Hello, hello, Miglaba. Akuka. General Facebook account, my follow up, mini bind, and then she do the nigo, piata, be my pibare, mini bind, and pibare. That normal user, it up pibare, divida. General D, Nibina, Nebea, Sierra, divija, pibare. Normal user, mia, to mia, be like bare, salida. Kunaga, general Facebook, punga account, Libana, she video, if I'm a ten habi by not. Okay, I imagine, or do any account, yabi, okay, a tip populist, did you join Navy, mana? BB solution, general link, leave the channel, baby, man. BB solution general associate link leo navy me BB solution platform you may any ma general Spotify mo no Spotify a follow ne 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 khat sin du ba de tu ye ho a logo poun san le ya le ke user name ma general follow le the me no FOL tu ye mat tat ga FOL ED ED paw me no pi bin pi 68 ma simi colon di da le ma kou me no 000 pi POPLE people as matheo no pi Spotify le lan ne de chat pyan ne me ดาบะเว้กูเสียยาทองตองเต็งมินิบายเนี่ยฟอลโลว์6เต็งจ่อยาบิเซฟเนมเลยมะเนาะแกตะเก้ตะเก้ตะเก้หัวบ่เนาะตะโจดิดาตะเก้อู้ที่เทนเนจ่าเรามะเนาะตะกองฟอลโลว์อสิเนาะอู้ที่เทนเนจ่าเรามาเว้บาเปตะเงินจีนนี่โหละนอกเลยยาบ่เนาะกูเยอาร์เอสเอดาบ่กูเยมีตาซุยเนี่ยเปียวๆชวนนอกเลยเลยยาตะคาเลเลตะโจดิฟอลโลว์อีเนี่ยหนีๆบ่าหนีๆจ่าบ่าเลยลุนอลุดิเลลุจ่าบ่าเลยตะเก้อู้หัวบ่วนเนมาเลยเหลิงบ่อตั่วเลยต้
လဲဒါမျိုးတွေတွေ့ရတွေ့ရပါသေးတယ်เนาะအခုဒီလဲတုံးနေကြဆဲဖြစ်ပါတယ်မသိတော့တကယ် follow အများကြီးပါလေအဲ့ဒါပါပဲအားလုံးကျေးဇူးတင်ပါတယ်ဟိုမှာဆွေးနွေးပေးသားလို့ရပါတယ်เนาะမေးသွားလို့လည်းရပါတယ်เนาะအဲ့လူကြီးမင်းမေးတဲ့မေးခွန်းတွေကနေပဲကျွန်တော်ဟိုပြန်တင်ပေးမယ်ပေါ့เนาะလူမေးသမျှမေးခွန်းတိုင်းအားလုံးတင်ပေးပါမယ်เนาะโอเค service เนี่ยปัดตัดตาเลยดาดาတော့จอญญาလေးตบบ่เลยเอลาอัดလို့ရပါတယ်လို့เนาะတင်တန်းလည်းရှိပါတယ်တင်တန်းကိုကြာတော့ကျွန်တော်ဒီ video file ရဲ့ description လေးမှာထည့်ထားပေးပါမယ်เนาะအဲ့ဒီကနေဝင်ကြည့်လို့ရပါတယ်တန်ဒါမျိုးအခြေခံလေးတွေကစပြီးတော့လုံးဝကျွမ်းကျင်နေပဲအထိအတမွေးဝမ်းကြောင်းပေါ့လေနော်တက်လာလို့လူကြီးမင်းတို့အင်ခံကိုစူးစမ်းရင်စူးစမ်းတလား9သိန်း10သိန်း15သိန်းစသဖြင့်ဝင်ငွေကောင်းကောင်းဒါ basic ပေါ့เนาะအဲ့ဒါပို့ဖို့ပဲရှိပါတယ် monetize တွေလည်းပါပါတယ်เนาะ all in one video edit လည်းပါတယ်YouTube special အတွက်လည်းပါတယ်ပေါ့လေတကယ်ဒီ video file ရဲ့ဒါကျွန်တော် partner mate တွေဆီက share ပေးထားတာပေါ့လေဒီ video file အောက်မှာလည်းတကယ်ဝင်ငွေကောင်းနေပြီဖြစ်တယ် sorry ဒီ post ရဲ့အောက်မှာလည်းဝင်ငွေကောင်းနေပြီဖြစ်တယ်ဟိုဘယ်တင်တန်းသားတွေတို့ရဲ့ wallet မှာလည်းဒါဝင်ငွေတွေဘယ်လောက်ရရှိနေပြီလဲ service နဲ့ပေါ့လေနော် service တချို့တွေကတင်တန်းအသေးလေးလည်းပြန်တင်ကြပါတယ်နော်ကျွန်တော်ဆီကနေဒါခွင့်တောင်းပြီးတော့ပေါ့လေခွင့်တောင်းပြီးတော့ဆိုတာကဟိုတင်တန်းသားအချင်းချင်းဆရာတစ်ပည့်အချင်းချင်းညှိနှိုင်းရတဲ့ပုံစံမျိုးပေါ့လေနော်အဲညှိနှိုင်းကြတဲ့ပုံစံမျိုးဖြစ်ပါတယ်ဒီမှာဆိုရှင်တင်တန်းနဲ့ပဲပြန်ပြီးစာပေပဲပြန်လုပ်ချင်းချင်းတင်တန်းမဲ့ပြန်တင်ချင်းချင်းเนาะစသဖြင့်ဒီတင်တန်းသားတွေရဲ့ wall တွေမှာလည်းဝင်ငွေကောင်းသောစီစဉ်မှုတစ်ခု improve ပေါ့နော်ဒါလေးပြပေးတာပေါ့เนาะရရှိနေကြရဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော် description မှာထည့်ပေးထားပါမယ်เนาะတင်တန်းလေးလက်ရှိပါတယ်เนาะ okay အားလုံးကျေးဇူးတင်ပါတယ်